็นสารขันธ์อัดย้อนในตีตีวงตีนี้เป็นสารขันธ์ยืนมาจนมาถึงเมื่อสุดเดือนห้าเดือนตารีสุดดีจังเลยขนาดที่เดือนสุดสุดก็เดือนต้นก็เดือนที่ยังก็အဲ့ဒီလိုငါတို့ဒီစုစောပိုက်တဲ့ပြည်ပြည်ပတ်တယ်ဆိုတော့စူတူတာလက္ခဏာရှိတော့စူတူငါတို့ကိုသင်္ခါရခန္ဓာခေါ်တယ်။ဒါသူ့သူတို့ကပြည့်ပတ်ပြီ။ဒါစုကြတယ်လို့တော့သုံးတယ်နဲ့ပုံစံစုမှာတတ်တော်ရီ။ဘုံနဲ့ပုံကုနဲ့တကွာလက်ရာကြီးတစ်ခုလုံးစုအောင်ဖန်ပြီးကြည့်တာ။ပြည့်ပြည့်ပြီးတာသင်္ခါရပြီးတာဒီလိုဆိုဒီစူတူငါတို့ကိုဒါကဒီသင်္ခါရခန္ဓာကြီးဒီလိုအတွေ့အကြုံကတော့စိတ်ကိုတောက်ကျင်းပြည့်စုံတတ်တယ်ဆိုတော့အဲဒါတောက်တော့အကုန်လုံးဆုံးပြီးဘုံလောကဓာတ်ကြီးဖြစ်တာသင်္ခါရခန္ဓာပြည်တော်ဒုလို့သင်္ခါရခန္ဓာပြည့်လို့ဒုလို့ဒါပါဒီဘုံလောကဓာတ်ကြီးဖြစ်နေတယ်အဲဒီဖြစ်နေတဲ့ဘုံလောကဓာတ်ကြီးကမှအာလုဘတ္တဝါကိုယ်အစ်တန်းနဲ့ကိုယ်ပဲဒါကမေရအစုပ်ကိုယ်အစာဘုံကြီးကစပြီးရေဆိုတော့ရမာဓိစေတ္တအနေအဖြင့်မဟာတပ္ပစေတ္တလူတော်အတွက်ရှိတယ်။ဥရစာဝိရှိတဲ့တတ္တဝါကြတော့လူကြီးရဲ့ရှင်ပြည့်စုံတဲ့ဘုံအတွက်ပြီးတယ်ရှိတယ်နဲ့ဒီလိုကိုဖြစ်ရတာတတ္တဝါမှန်မှန်ရ။စေတ္တနဲ့စာကြည့်လို့ရုပ်တရားဖြစ်မကူမကွဲနိုင်မပြည့်စုံနိုင်ခိုင်မြဲတယ်ဆိုတော့အမြဲတာရရှိတယ်လို့ဒီလိုစဒါပါလို့ကျောကျတော့စေတနာခေါ်တာတော့သင်္ခါရအပေါ်အထင်ကြီးကြီးမှုခေါ်တယ်။သင်ကြီးကြီးတဲ့။တတ္တဝါကတော့တတ္တဝါကသူ့ကိုဖြူရကအထင်ကြီးကြီးရတယ်။ဒါပါအထင်ကြီးကြီးတဲ့တဘာဝအတော့သင်တဲ့တန်းကတကယ်ခံရတဲ့အမှုတာတော့ဖြူရလို့ဖြူရတော့ဒါမှဆက်မဲ့ကြာလို့မရဘူး။ဒါကြောင့်မလို့ရပြတော့တဲ့ဂါထာအနုဝါဒမဟာတဲ့ကြီးပြီးတော့အဲ့ဒါရှင်ပြရတဲ့ရှင်တဲ့တတ္တဝါဖြစ်ဖြစ်လူအယူအဖြစ်အဲ့ဒါသိုးတဲ့တတ္တဝါလည်းဖြစ်ဖြစ်လူကသိုးတယ်လူကရှင်တယ်လို့ပမာဏအဖြစ်ပေါင်းကြည့်ပြီးတော့ငုံ့ကြခုံ့ကခုံ့ကငုံ့ကယူဆတော်လို့ဘုံသုံးပါသင်္ချောဖြစ်ပေါ်နေတဲ့တတ္တဝါတွေတက်တန်းကိုတောင်းကြည့်စိတ်တက္ကတာတစ်ချက်ချင်းပုံရှိပါဘူးစိတ်တက္ကတာတစ်ချက်ကဥကရှင်တယ်လို့ခဏငယ်သုံးချက်လို့ရှိဒါတော့ဒါကဒီစိတ်ဒကနာတစ်ချက်ကလေးကစိတ်ဒကနာတစ်ချက်ရောက်နောက်စိတ်ဒကနာတစ်ချက်ရောက်စိတ်ဒကနာတစ်ချက်ရောက်နောက်စိတ်ဒကနာတစ်ချက်ရောက်ဆိုတော့ဘုရားကိုယ်ကိုယ်လည်းကိုပြန်ပြီးဘိုးရဲ့ရှင်ကသာခလို့ကြည့်အဲ့တော့ရှင်နေတယ်ဆိုတော့ရှင်ပြားနေပြီးကြာပြီးလုံးဝပြီးတော့အမေဘိုးရဲ့ရှင်ကဖြစ်ပြလာတော့ဘုရားရှင်နာရှင်ကအခုပြောနေတဲ့ခဏနာကြနေတဲ့ခဏရှင်ပြားလာလို့ဆိုတော့မရှိပါဘူးကြည့်ရလားမကြည့်ရဘူးကွာကြည့်ကြည့်ပြောနေရေးလာတယ်မလို့ရုပ်ရှင်မှာရှိကြည့်ရမကြည့်ရဘူးကုန်းလိုက်ပေါ့ဟုတ်ကဲ့မလို့ရလို့အခါကားကမင်းလူတွေနဲ့ဆိုလို့ပြန်ရတာမရပါဘူးမလို့ရဖြစ်ဖြစ်တဲ့အခုညာလေးကိုပြန်လူတွေနဲ့ဆိုလို့ရတာမရပါဘူးမလို့ရဖြစ်ဖြစ်တဲ့ရုပ်ရှင်မှာဆိုပြန်ပြီးတော့ကိုယ်ကိုငြင်းငြင်းနဲ့ဆိုလို့ရတာမရပါဘူးဗျာမလို့ရတဲ့ဆိုတာနဲ့ဓမ္မနဲ့ဖြစ်တဲ့ရုပ်ရှင်မှာဆိုခန္ဓာရှင်တော့ဒီပြောစက်ခဏမရှိရနော်ဟုတ်ကဲ့ကွာကြည့်ကြည့်တဲ့သင်္ကာရအကျိုးပြည့်ပြီလေမနေ့ကသင်္ကာရခုပြန်ရကြတယ်ဆိုတော့မရှိပါဘူး။ဒါလွန်ပြီးတရားပေါ့။ဟဲ့ဟုတ်ကဲ့ဆရာ။ဒါကတတ္တဝါတို့ဘလူကဘလူရဲ့အတုရှိတယ်။ဘောနာထိုင်ရတဲ့အနှစ်သာရရှိတဲ့ဆိုလို့အထင်ကြီးကြီးမှု။ဘုံတော်ကရှိတဲ့တတ္တဝါတို့အကုန်ရှိလိုက်တော့တတ္တဝါတို့ရှိမှုရှိမှုဆိုတဲ့စက်တန်းကိုပြတ်တော့စိတ်တက္ကနာတစ်ချက်ကိုအပြုတ်ကြည့်ကြရေအဲဒီစိတ်တက္ကနာတစ်ချက်ကလေးကအပြုတ်အဟောင်းကြောင်ပြီးတော့အစားပွန်ပွန်သွားလို့ဒါကအပြုတ်ကြည့်တယ်လို့ဒီဖြစ်ကြည့်တော့စိတ်တက္ကနာတစ်ချက်ကိုကြည့်ရတာဒါမျိုးစိုးကြောင်နာဇိုးကြောင်ပြည့်စုံပြည့်စုံဆိုတဲ့ခဏလေးကိုသင်ငင်ကြည့်လို့ကျငါတို့အပြုတ်ဘဝကကြည့်လို့ရတယ်လို့စဉ်းစားကြည့်ကိုယ်ဝေခနာဖြစ်ပေါ်နေတဲ့စိတ်ကနာတစ်ခုတည်းပြုစုပါအနေနဲ့ကျင်းနေအနာဂတ်ကလည်းဖြစ်ကောင်းတဲ့တရားမဟုတ်မဖြစ်ဘူးအတိတ်တရားကလည်းလွန်သွားတယ်စိတ်ကနာတစ်ခုပြတ်ပါစိတ်ကနာတစ်ခုဖြစ်တယ်ဆိုတော့ပြတ်သွားတဲ့စိတ်ကနာအတိတ်ဖြစ်ဖို့ဖြစ်မှုတုံးဆိုတဲ့စိတ်ကနာကပြုစုပါ
ဒီစိတ်ကနေထုတ်ပြန်တဲ့နောက်အပြစ်ပြုံးမယ်ဆိုတော့စိတ်ကစနာကြတော့မဖြစ်ဘူးဟုတ်လားဟုတ်ကဲ့ဆရာဒါတော့အပြစ်ရဲ့မကြည့်နဲ့တဲ့အနာဂတ်လည်းမကြည့်နဲ့ဒီစိတ်ပါတော့ဆက်ကပ်လို့ကြာညာအပြစ်ညာလေးကိုတွားကြဒါလေးကိုကြည့်ရဒါတက်တော့တူမှုစီမှုဒီကုကြည့်လိုက်တော့ဘုံဘုံမရှိတဲ့တတ်တော်များတစ်ခွတ်ခွတ်တစ်ခွတ်ခွတ်ပြည့်ကံကဘုရင်ကွာနော်ဟုတ်ကဲ့ကြာစက်ကလေးကြည့်စက်ကလေးနာယူစက်ကလေးကွာနော်စက်နဲ့ကွာဟောသူဘုံဘုံမရှိတဲ့တတ်တော်ရည်ရဲ့အတက်ကလေးကိုကွာနာလဲရုပ်တဲ့နတ်တကလေးကိုဖြစ်ပုံဖြစ်ပုံကြီးကိုကြည့်တော့လဲအခုဘူးမမပူပါဘူးစက်ကလေးကွာနေလို့စက်နဲ့ကြည့်လို့ဥပ္ပတ်ရှင်ဖြစ်ကြိုးကွာဒါကြိုဥပ္ပတ်ရှင်အတရားရခဏငါးချက်ရပါကြကြီးတို့ကြီးကြရဲ့ငွေလို့ကြည့်ရရောဒီခရမသုံးချက်ဆိုတော့တိုးတက်ကနာတစ်ချက်တော့ကြည့်ရတယ်ဒါပြုစုပါဒါကမနည်းကကြာသွားပြီးပြီးပြည့်ပြီးပြီးအဝိုင်းဝင်ရပြန်ဘယ်လောက်တော့ကြီးတော့လဲညီမနှင်းပြီးတော့သွားတဲ့လာတဲ့အခါညီမရပ်ပြီးတဲ့အခါကြည့်လိုက်တော့ဒီရဲ့သဘာဝလူစုသွားဆိုတော့အနာကတစုကလေးနဲ့နှင်းပြီးသွားတယ်ဒါလူစုသွားဆိုတော့အနာကတစုကလေးနဲ့နှင်းသွားပြီးတော့ဖြစ်ကြလာဆိုတော့အလုံးမှာတောင်းလိုက်ရင်လူတို့တဝါဆိုတော့အနာကဒကုကလေးတစ်ခုတည်းပွားနေမဖြစ်နိုင်ဘူးတဲ့အခုတော့အဲဒီလူတို့တဝါဆိုတော့အနာကဒကုကလေးတော့ညာတော့အခုတော့တကူဆက်ပြီးတော့အစားကွန်းကွန်းသွားတဲ့သဘောကြီးဒါကြောင့်လေကမောက်သွားတော့ကလည်းရုံးချက်ဒီဒီချာကြည့်ရခမောင်းတဲ့အခါရခဒီချာကြည့်ညီမနဲ့သွားတာညီမထူသွားတာညီမတူးသွားတာတော့ရှိကြတဲ့ဆိုလူတို့တော်ရရှိပါလေ။ဒါရင်ပြူပါနော်။ဟုတ်ကဲ့ဗျာ။အဲ့ဒီလူတို့တော်ချင်းမေယာလေးချင်းကြောင်းကွာ။လူတို့တော်ချင်းလဲတယ်ကွာသဘောကြီး။ဟုတ်လား။ဟုတ်ကဲ့ဗျာ။အစာပြည့်စုံသွားတယ်။အပြည့်အဟောင်းကြောင်းကွာတယ်။ဒါပေမဲ့စီရခဏမှာဒီကျုပ်စုကြီးလဲကြတာကြောင်းကကြည့်လိုက်တော့မျိုးမဖြစ်နေတာမျိုးမထောက်ကြည့်နေတာမျိုးမနေနေတာပေချာပြည့်လူတို့တော်ရပြောနေကြလား။ပြောမမြင်ပါဘူးဗျာ။မမြင်ဘူး။အဲ့ဒီလူတို့ကကြောင်းသွားတဲ့သဘောကြီးအခုလက်တော်ကတဏှာဖြစ်နေတဲ့ရုပ်ရှင်နာရှင်ခန္ဓာရှင်ဆိုတဲ့အဖြစ်ကြီးကဥပစီရဲဆိုတဲ့ခန္ဓာရဲ့ပုံစံကိုကြည့်ရတယ်ဒါမပြောရနော်ဟုတ်ကဲ့ကြာအတိတ်ကလည်းကြောက်သွားအဟောင်းကလည်းအဲ့ဒီအတိတ်ကလည်းမရှိဘူးအဟောင်းကလည်းကြောက်သွားခုသူ့ဆဲဆိုတဲ့စိတ်ကနေတစ်ချက်ပဲကြည့်တာအဲ့ဒီစိတ်ကနေအဖြစ်ကလေးနဲ့အတိတ်အဟောင်းကြောက်ပြီးတော့အစားပြုတ်တဲ့သဘောကြီးဒါအဖြစ်စီရဲတူတယ်နဲ့ရင်းမှုခုဘူးအထင်ကြီးလို့ကြည့်ကြ။ဒါအထင်ကြီးတဲ့အတိုင်းလည်းတကယ်ထိုင်သွားလို့အနှစ်သာရရှိကြလို့ဟုတ်ပါဘူး။ဒါကကုသိုလ်ကမာသင်္ခါရလို့လက်ကြောကုရောပြပြရမှုတဲ့သင်္ခါရကိုသူ့ကမာပြန်ကြည့်လို့တော့မပြောလို့ပြီးရော။မပြောလို့ပါတော့ကျောကောပြောလို့မမြင်ဘူးတဲ့သူဤသူကအနေရချင်းတော့။ဘယ်လိုမြင်ဘူးတဲ့သောမှုရဲ့တန်တန်ကြောက်တဲ့ညာလို့အနှစ်သာရရှိလို့လေသူတို့ချင်းအထင်ကြီးပါနော်ဟုတ်ကဲ့ဆရာဒါကြောင့်ခင်ဗျားတို့ရှိကြလားလို့မပြောဘူးအခုခွဲကြည့်တော့ဒါကြောင့်အနှစ်သာတကြီးကတခြားသားမှမပါပါဘူးတဲ့ဟုတ်လားဟုတ်ပါတယ်ဒီဥပမာပြရတဲ့ခါကလည်းဒါကသူ့ကိုကြည့်ဆိုအကျိုးပြရဆိုတော့အကုန်လုံးပြင်ကြည့်တော့ဒါကြောင့်ပင်စားတဲ့ဆန္ဒခေါ်လို့ဒါစိတ်တစ်လုံးနဲ့ကြည့်ကြည့်နှလုံးနဲ့ကြည့်ကြည့်သုံးလုံးနဲ့ကြည့်ကြည့်ခန္ဓာရဲ့ဘာခန္ဓာခေါ်ရဲဆိုဝိညာဉ်နဲ့ခန္ဓာခေါ်ပြီးဝိညာဉ်နဲ့ခန္ဓာကတိရဲ့သဘောလေးကဝိညာဏတက်ပြီးတော့ပြည့်တဲ့သဘောလေးပေါ့နော်ဟုတ်ကဲ့ပြုဟုအော်ဒီပြုဟုလေးကဒါခန္ဓာလေးတကယ်လို့ခန္ဓာငါးကပြန်ကြည့်တဲ့အခါကျတော့ဒီကခန္ဓာဝိညာဉ်ခန္ဓာပြင်းခန္ဓာပင်ခါရခန္ဓာဝိညာဉ်နဲ့ခန္ဓာလေဘုရားတို့ရဲ့ဥပဒါကနာအမှန်ပြည့်တဲ့ခန္ဓာငါးပါးတူရသင်္ခါရရှိတဲ့တူရအဟုတ်ရှိတဲ့တူရသေဆုံးရှိတဲ့တူရနော်ဟုတ်ကဲ့ပြအဲ့ဒီခန္ဓာငါးပါးကိုကိုယ်ကိုပြန်ပြီးတော့စိတ်တန့်ထုတ်တဲ့အခါကျတော့ဒီကဘာသာရှိပြီးဘာမှမရှိအောင်ခန္ဓာမရှိသာသီဒီဒီကြကြမြန်နေလို့ဒီနေ့ဒီကဝိလုပ်ဝိပါပေါ့ဒါတို့ကသင်္ကြန်ဖြစ်ပေါ်နေလို့တရားဒီခန္ဓာငါးပါးတရားဘယ်လိုတော့ရုပ်တွေဝေဒနာရဲ့ပညာရဲ့သင်္ခါရရဲ့ကိုင်းရဲ့ရုပ်ကတော့ပြာပြီးတာနားလည်ပြီးတာရုပ်တရားပြီးတော့ပြာတဲ့ရုပ်တရားပေါင်းတဲ့ပုံစံနဲ့ရှင်းပါပြီးတော့ဝေဒနာစေတသိက်ပြီးတော့ပညာစေတသိက်ပြီးတော့ဝေဒနာပညာမှာကျင်းတဲ့စေတသိက်50ဒီကသူကိုယ်ကအကျေတရားတစ်ခုတည်းဆိုတော့စိတ်တရားကြီးဒါဝင်ရတဲ့ခါ။ဟောသူကြည့်တော့ရုပ်ဝိရဏပညာတင်္ခါရဝင်ရှိတဲ့တရားနာတာပြုပ်ကိုဘာမှမရှိဘူးလို့သူတို့နားလိုက်တာ။အဲ့ဒီတရားနာက
သဘာဝဖြစ်ကောင်းမလားလို့တတ္တဝါပြောသဘာဝဖြစ်ကောင်းတယ်ဆိုဖြစ်ကောင်းပါဘူး။ဒါကြောင့်ဘာမှမလုပ်မဖြစ်နိုင်တော့ဒီကောကာရဖြစ်လို့ယုံကြည်ရတာဖြစ်တဲ့အတုမတဘုံခေရ။မန္တရားယုံတာဖြစ်လို့ဆိုတော့စုဒီဝကာရဘုံခေရခန္ဓာလေးပါဖြစ်။ဒါရီဆိုတာယုံကြည်နံတရားနှစ်ပါးပေါက်တော့ဒီခန္ဓာငါးဖြစ်ပြီးတော့ပြေသောကာရကုန်။ဒါကြောင့်ယုံဝေဒနာပညာသင်္ခါရဝဉ္ဇဉ်ခန္ဓာငါးပါးအစုံကြီးဖြစ်အဲ့ဒီအစုံကြီးဖြစ်တဲ့ပြေသောကာရခေါ်ထားတယ်။ဒီကတော့သူကငါဒီလူကုန်ပေါ့နော်။ဟုတ်ကဲ့ဆို။ခန္ဓာငါးကစုံကြီးလို့လည်းပဲလောကရဲ့အကျိုးရှိတာတေဝိဇ္ဇဆောင်တဲ့လောကရဲ့အကျိုးကြပြီးဆက်ရတယ်လေပြီးပြီးဆိုင်တယ်။အစိုးရကခန္ဓာငါးပါးတွေကသဘာဝရဲ့ရှင်နဲ့နှစ်ပါးရဲ့ရှင်နဲ့ဒီလောကအကျိုးရှိတာဆောင်တဲ့ကိုဆင်းတတ္တဝါတူတူခေါ်လို့ဆင်း။ဒါကခန္ဓာငါးကစုံကြီးဖြစ်နေတဲ့တတ္တဝါကောင်းပြီ။တတ္တဝါကောင်းဘူးဆိုတော့သင်စားပြီးပေါ်တာအမှန်ကတတ္တဝါကိုပြပါဟုတ်လားဟုတ်ကဲ့ဆိုငါခန္ဓာကောင်းဘူးနော်ဟုတ်ကဲ့ဆိုအကောင်တတ်ခေါ်တာကနားလို့ပါကြီးလို့အကောင်တတ်ခေါ်ရအကောင်ရလို့မရှိပါဘူးခန္ဓာကောင်းဘူးဒါပြီးတော့ခန္ဓာကောင်းဘူးဒီလိုပြောဒီလိုဒီခန္ဓာငါးပါးရှိတဲ့ငါကဒီနောက်ဆုံးပြတော့ဝိညာဉ်နဲ့ခန္ဓာကြတော့ဒီလိုကိုယ်ကိုအကျိုးပြတဲ့ဆိုတော့ဝိညာဉ်နဲ့ခန္ဓာခေါ်တော့ကိုယ်တော်ကဒီဝိညာဉ်နဲ့ခန္ဓာဘာနဲ့ဥပမာပြလဲလို့လို့တော့မာယူတမဝိညာဏံဝိညာဉ်နဲ့ခန္ဓာကြတော့မြုပ်လို့နေစီးတယ်ဟုတ်လားဟုတ်ကဲ့ဆိုဝိညာဉ်နဲ့ခန္ဓာကြဘာနဲ့ဒီလဲလဲနဲ့တူပါဒီမြုပ်နဲ့စီးတယ်အဲ့တော့မြုပ်နဲ့စီးရဲဆိုတော့မြုပ်ပေါ်ကတော့ကုသကကလူတွေကလူအများကြီးမဟုတ်တာအဟုတ်လို့ကြတဲ့သဘောမြုပ်လို့ခေါ်ပေါ်ပါနော်ဟုတ်ကဲ့မြုပ်လို့မြုပ်လို့ဒီဘုရားမြုပ်နဲ့ကုသကကလူတွေကစီးကြတာမဟုတ်တာတော့အဟုတ်လို့ကြတယ်မရှိတာကိုရှိလို့ကြရတဲ့သဘောကြီးပေါ့။အော်ဒါမျိုးလို့အတတ်ပဲ။ဒါကြောင့်ဝိညာဉ်နဲ့ခန္ဓာတော့သူတို့ကိုယ်ကိုအကျိုးပြတဲ့ဆိုတော့ဒီလက္ခဏာအာရဏဝိဇ္ဇာနာလက္ခဏာအာဟုကြည့်တဲ့ကိုရားကြီးရောဆိုတော့ဘာဆိုင်ကလေးလို့ပြီးတော့ဆိုင်ပုံကြီးသူ့ဗမာအားဖြင့်သင်ချအောင်ကိုရောင်ကသင်စားပြီးကြတယ်။ဒါသူ့လူကြီးရောကိုရောင်ကသင်ချအောင်သင်စားပြီးကြတဲ့ဥပမာနဲ့ဥပမာလေးဖတ်ပြီးတော့သဘာဝကျတော့နားလည်မယူရဘူးနော်။ဟုတ်ကဲ့ဆို။ဒါတော့နားလည်မှုရောနားလည်မှုရအောင်ကြားလိုက်တဲ့အခါကျတော့အေးဟုတ်ကြတယ်လက်ကတော့သူ့ဒီသူ့ရဲ့သူ့ရဲ့ဆိုတော့သူ့လူကြည့်တော့စိတ်ကိုခေါ်ထားတဲ့ဝိညာဉ်တရားကြီးကညစ်လို့ညစ်လို့အတက်လို့သူ့လက်ကပြီးတော့ကြားရတဲ့သဘာဝသူကလည်းလက်ကကြားတာအဟုတ်ပါလေလက်ကကြားတာအဟုတ်ပါလေလုံးကြားတာအဟုတ်ပါလေသူကလည်းသူ့နဲ့ဂျုံကြီးကဒါလက်ကတော့သဘာဝလေးကြားတယ်ဝိညာဉ်နဲ့ခန္ဓာမာယူပမာဝိညာဏလို့ညစ်တယ်လို့ဥပမာပြကျတော့ညစ်တယ်လို့ဥပမာကြတော့ဝိညာဉ်နဲ့ခန္ဓာဆိုတော့ခန္ဓာရဲ့သဘောလေးကိုတစ်ခါပြောပါအောင်ဆိုတော့အခုကိုပြရပါလို့မျိုးကူမျိုးလို့ပြပါရီနာကြလို့ပြပါရီနှာခေါင်းမှန်းနှံလို့ပြပါရီကြာမှာစလို့ပြပါရီကိုယ်မှာထိလို့ပြပါရီသူ့ထဲကကြံစည်စဉ်းစားလို့ပြတာဟုတ်လားဟုတ်ကဲ့ဆရာဒီလိုလည်းခုရှိဒီလို၆ခုရှိတာ၆ခုရှိဒီမူကဘူးပါသူကမာလို့ပေါ့ကနော်ဟုတ်ကဲ့ကြာလို့ကတော့စက်ခုမျိုးစုံသောတာဝင်မျိုးစုံဒါနဝင်မျိုးစုံဒေဝဝင်မျိုးစုံကာဝင်မျိုးစုံအနောဝင်မျိုးစုံနော်ဟုတ်ကဲ့ဝိညာဏတ္ထရခေါ်ဝိညာဏတ္ထရဝါတိမူကဘူးတဲ့လူတွားခောက်ပါကိုယ်ကလည်းကိုယ်သောဘူးဟုတ်လားပေါ့လားအော်ယောဂီကသူဒီပါဉာဏ်ကိုသူ့ကိုပေါ်လာတယ်သူကနော်ဟုတ်ကဲ့ဆရာနားလည်းအတန်လေးကြားလို့ပြီဆိုတော့သူ့ကိုပေါ်လာပေါ့နှာခေါင်းကအနာဝေးနားလည်းသူ့ကိုပေါ်လာပေါ့ဆရာကအရသာသူ့တော်ကိုသူ့ကိုပေါ်လာပေါ့ကိုယ်ကအကျိုးထူးထူးသူ့တော်ကိုသူ့ကိုပေါ်လာပေါ့သူတို့ကကြံစည်တော့သူ့ကိုပေါ်လာပေါ့သူကတော့သူ့ပါတယ်ဆရာဟင်းဒါကြောင့်သူသူ့ကိုတော့ကသူ့မှုချောက်ကိုရှိလို့ပေါ့အဲဒီသူ့မှုချောက်တရားကြီးအားထားပြီးတော့ငါတို့ဒီပုဂ္ဂိုလ်ရဲ့ပြဝါကအကောင့်တွေရောက်ကြမိမှအစစ်ပြွားဖို့ဒီလိုပဲကိုယ်ကိုဂျုံကြီးလို့သွားရင်လာရင်ဒီလိုခိုင်းနေစားတော့တောက်တော့ပြည့်တဲ့လို့တောက်နေရောင်းတော့ဝေရပေါ့ပြောရသူရပေါ့ဟောဒီပြမှုတောက်ကိုရှိတာလို့ပြမှုတောက်ကိုမရှိလို့လှုပ်ကြအောင်ရှိပါတော်ရလို့ကပြသွားတယ်လို့ဒီပြမှုတောက်ကိုပြီးတော့ဝင်ရတော့လည်းပြသွားလှုပ်လို့တော့နော်ဟုတ်ကဲ့ဆရာဒါလို့ပြတယ်ခေါ်ရင်ဟောမလူဘူးဆိုတာဝင်ရတော့ဟုတ်ကဲ့သင်္ကြန်ရှိလို့ပြမှုတောက်ကိုသင်္ကြန်ရှိလို့အခါကြတာမပြေဘူးတဲ့ပြမှုတောက်ကိုလည်းလုံးဝဆုံးနေတဲ့ပါပြေလို့တမိုက်တော့အရာဝင်တော့ဘူးတဲ့ဟောဒီပြမှုတောက်ကိုဒါလို့
ตัวกรณีพอตาแล้วตัวกรณีตัวตาเนี่ยคณะวินิจฉัยเอาเนี่ยตาเนี่ยมันเอาคนจะวุ่นวายนะจับเข้าอ่ะนี่มีชาวบ้านดูดูอะไรอ่ะนี่มีหน้านี่ดูดูแล้วรู้อย่างดูดูแล้วเข้าบ่างาดูตรงนี้เยอะหน้าอันนี้อยู่ขึ้นตัวอะไรเลยมวยอ่ะคือว่าจับมาดูเนี่ยกาลบาลตกลงได้ดูดูอ่ะดูอะไรซะแต่ที่เนี่ยคือว่าสิล่ะคือว่าไม่ดูแล้วคือ ဒီကနေ့ကဘုရားလူကြီးကမနှောင်းအောင်ဆိုတာကိုကိုယ်ကိုယ်လက်ခံတာတွေတူတယ်ကိုကိုယ်ကိုယ်ရဲ့နားလို့ကိုယ်ကိုယ်ရဲ့အဒုံချာဒါမျိုးကြီးကမြင်လို့နားကြားလို့နှာခေါင်းကနားလို့ကြားနာကြားလို့ကိုယ်မဖြစ်လို့သူတို့ကကြောင်းရှင်းကြလို့ဒီခက်ခုနဲ့ငါလည်းအလုံးလုံးနာပဲမသိဘူးမသိဘူးရွာသွားလာလို့လူတုံးလူတုံးဆိုလို့ဘယ်လိုဖြစ်ဟောဒါလည်းဒီမှုချပါတရားဒီကြောင့်ဝိညာဉ်နဲ့တတ်တယ် ဝင်နေခန္ဓာလေးရက်ကြပြုလို့နာဖို့တိခါကြီးကနာကုန်တကယ်သင်္ချာရှိလာမရှိလားဒီကနာလူကလူကြံလို့ပါဘူးငါကိုယ်တော့ပြည်ကြီးကနားလည်းရှိတယ်တရားလေဒီလိုပါဘူးဝင်နေခန္ဓာခေါ်တယ်အဲ့ဒီခေါ်ပြီးတော့ကဒါနဲ့ကောင်းပါဘူးဒီပြုလို့ချက်ရှိကြတဲ့ဝင်နေတဲ့ဆောက်သားကိုဝင်နေခန္ဓာခေါ်ထားတော့ဒါကိုပြုလို့ချက်ကြဝင်လို့ချက်ရှိတယ်ဥပမာပြရတာတော့ဘယ်လိုလဲဘယ်လိုလဲဘယ်လိုလဲပြုလို့ရတော့
I will
เอาตัวไปตะโกนว่าเนี่ยกูอเมริกาอยู่ที่ดิเดี๋ยวลงไปหน่อยนี่อยู่ที่เราวนเนี่ยแต่ก็เป็นลงหลุดหน่าลงหลุดลงนี่บ่เนาะโอเคครับยะสิอ่ะเนี่ยจะอยู่ดาวอ่ะสู้ทีนี้ยะสิลงลงไม่สู้แล้วอัตตปุจจิเป็นสู้ซ้ําจ้ะลงเนี่ยแล้วก็ลงไม่ปัดบากูล่ะไม่ปัดเลยจะมาแต่ปุจจิเนี่ยปุจจิเป็นปัดตะวามีเนาะตะวาเป็นปัด ตัวนี้ตันนี้เนี่ยแล้วตัวนี้ตันนี้แล้วปัดเด้ตัวนี้ก็ไม่ได้ลงปัดเด้เนี่ยก็ปัดไปเนาะโอเคครับตัวนี้ละมาปัดละมาปัดเลยอยู่ว่าอยู่นะเดี๋ยวมาอีกเหรอโอ้ยอันน่ะพูดอยู่นะพี่ก็ไม่ทําพี่อ่ะปกติเราเนี่ยเนี่ยคือว่าเนี่ยอาจารย์ไม่ยอมรู้ล่ะพี่ยอมมาเลยครับ ปกติตัวเราไม่ยุ่งเลยล่ะโอเคครับมาปลุกอยู่ปัดปัดอยู่ไม่ยุ่งไม่ยุ่งบ่าวนี่ก็มีเยอะอ่ะอันตรายกูนี่เจอแล้วอ๋ออันตรายกูนี่ก็ได้อันตรายกูนี่ก็ได้มีแต่ลูกนี่นะคือลูกนี่ยุ่งจุ๊บละยุ่งจุ๊บอะไรเสียคุณอะไรไม่ยุ่งจุ๊บยุ่งจุ๊บละโอเคครับมีแต่ยุ่งเลยล่ะยุ่งมาเลยเสียลูกนี่ปีละวันนี้หูละวันนี้มาเสียแค่คุณไม่ใช่เรื่องนี้นะหูละเข้าใจเลยเสียนี่ก็เยอะ ดูรู้เนี่ยล่ะเนี่ยเนี่ยแต่ดูรู้ไม่ยุ่งกูล่ะยุ่งกูอะไรเสียยุ่งกูเนี่ยล่ะโอเคครับอืมปกติว่าเนี่ยปกติว่าเราไม่ยุ่งกูล่ะยุ่งกูอะไรเสียเจอเรื่องนี้ก็บอกว่าเนาะโอเคครับแต่อันดับดูดีก็เลยอันดับดูดีก็ได้ที่มีเรื่องดีแล้วถ้าไม่ดูว่าดูเนี่ยเรื่องเสียงานนี้เนี่ยแต่ดูว่าตะเกียบสี่เดือนลูกยุ่งกูเนาะโอเคครับดูยุ่งกูเนี่ยตะเกียบดูสิไม่ใช่เราอือ ตะเกียบไม่ชี้ล่ะไม่ชี้หรอกอ่าพี่ตัวตัวอะไรล่ะชี้ว่าชี้ใช่เอาอีกแล้วครับยกหน้ายกหน้านับไปว่าชี้ว่ายกหน้านับไปชี้ได้ล่ะโอเคจ้ะชี้เนี่ยดูว่าไม่ชี้บ่ไม่ชี้หรอกแล้วจะมีเนี่ยลูกเสียงมีเนี่ยแล้วจะชี้เดี๋ยวนี้ดูไม่ยุ่งกูล่ะยกชี้ว่าอะไรจ้ะยกชี้ได้แต่ยกหน้าชี้ไม่ชี้หรอกชี้ล่ะโอเคจ้ะ ปกติเราเล่นดูดีๆแล้วโอเคครับปกติเราก็จะอัดดูดีๆแล้วโอ้ที่เดียวเนี่ยดูดีๆแล้วเนาะโอเคครับเยอะสิ่งนี้เนี่ยเนี่ยอายุที่สิบแล้วก็ตั้งมือที่เนี่ยเนี่ยเด็กตั้งมือข้างเนี่ยหาดีตัวเด็กเข้มข้นตั้งมือละไม่ปาร์เลยครับไม่ดีกว่างานนี้นั่นดูดีๆยาวๆดีไม่มารีปกูรีบรัวรีอะไรนี่ยารีโต้ยี่ตังยี่โต้ยี่ตังยี่ตัวเจ้าสุยาอยู่ว่านั่งกับตุ๊กเป็นวุ้นตัวเจ้าดูดีตั้งมือกระเสือกเจ้าละโลกละ ยูนารีกูมีเนี่ยดันยี่ห้องเดียวห้องเดียวมาปาร์เลยจ้ะมาปาร์เลยจ้ะปาร์เลยจ้ะโอเคจ้ะที่ดีได้ไหมปาร์เลยเนาะโอเคจ้ะแต่ดูแต่เจ้าไม่เด็ดดังนั้นที่ปกติเราเรียกสิ่งละไม่ใช่เราไม่ใช่เราโอเคจ้ะปกติเราอยู่ห้องบ้านนะบ่เข้าปาร์เลยจ้ะที่ใครว่าที่ปกติเราปกติเนี่ยปกติเราห้องเดียวลูกยุ่งจีนลูกยุ่งละยุ่งจีนอะไรจ้ะแต่ดูว่าดึงเลยอะคุณอาจารย์ ตุ้งเนี่ยสิเรามาเนียนทาร์เรตุ้งกูรีเนียนเนี่ยเจียวเจียวทาร์วารีเนียนเนี่ยเจียวเจียวตัวรีตันนี่เนียนเนี่ยเจียวเจียวเนียนมาเรียบปัดได้ดีวันนั้นได้ดีบ่เอาวันนั้นได้โอเคอันนี้ได้ดีบ่เข้าไปเลยอาทิตย์นี้ได้ดีดีปกติว่าอันนี้เนี่ยเนียนดีเลยล่ะเนียนดีไปเลยตุ้งนี่ได้อันนี้เนียนเลยล่ะเข้าไปเลยไอ้ที่อันนี้ได้ขอทาร์เรวันนั้นได้ยี่ปายวันนี้ว่าจะตุ้งเลี้ยงยากละตุ้งเนี่ยเนี่ยมีสิทธิ์ที่จะวันนี้สิจะต
တယ်မှတ်ရအောင်ဝိညာဉ်ဝိညာဏကစိတ်ကလေးလိမ့်အောင်အော်အခုရှိနေခုဇာတိတော်ဘယ်တော့တတ်မှာလဲဟမ်ဘယ်လိုလို့ဉာဏ်နဲ့ဆိုတော့ဝိညာဉ်ကလိမ့်တာကွာနော်ဟုတ်ကဲ့ကြာဒါပေမဲ့ပညာလေးပြောတာမှတ်မိပြီမှတ်ပြီပါလေအော်ငါကြည့်ရတော့ကြာသဘောကြဟမ်သမီးလေးယူမှပြီဒါပတ်ပြီပြောပြရတယ်ဆရာဒါပေမဲ့တန်ရတာလိမ့်ကြတာသမီးကလိမ့်ကြတာကိုမကြက်တော့သမီးကလိမ့်တာဝသမီးရဲ့ပညာအမှတ်ပညာလေးကလိမ့်တာနော်ဟုတ်ကဲ့ဆရာတန်ရတာကဘုရားတယ်ဘုရားဟုတ်ပါတယ်ဆရာမလိမ့်ပါဘူးကအခုလည်းမြင်မျက်စိတွေမှာမြင်ကောင်းတယ်ဆိုတော့ယောက်ျားတွေမိန်းမတွေပုဂ္ဂိုလ်တွေသရဝါတွေတုံးတွေတောင်းတွေတောရီတောင်းတွေဦးကျော်ကြီးကဘုရားနဲ့ကဘုံလို့ရရှိကြတယ်ဒါရည်ပါအဆင်းဘူးလားဟုတ်ပါရဲ့ဝိနတ်တပ်ဘူးလားဟုတ်ပါရဲ့အမြင်ကောင်းတဲ့တရားမျိုးမြင်ရပါဘောမြင်ရပါဘောမြင်ကောင်းနေဆိုတော့ဝိနတ်တက်ကလည်းပြင်ကြလားကွာပြင်ရမလိမ့်ပါဘူးကွာမလိမ့်ဘူးလားဟုတ်ကဲ့ဆရာဒါပေမဲ့ तू အမြင်ဆိုတော့ဝိညာဉ်စိတ်ကလိမ့်တာဘောဟုတ်ပါရဲ့ဒါကဝိညာဉ်လေးက
Orang dia lihat ada bulu jalan di ubu mana ubu yang ada dia lihat mana. Namari kau mau cari dia pulangnya di sini lagi. Kau yang beli dia ubu dan beli mana? Kau buat. Ada bulu dia tu. Kau dia beli dia. Pada masa bodoh dia bodoh. Tiap tiap pada nama ni dia. Luka budi je. Alam sama tu mah. Ia sih mah je. Luka budi je. Sudah biasa je. Macam awal. Yang ini ni ada dua jenis juga. Hobi ada. Yang awak anda putih je, betul tak? Ia jadi yang aku tak ni dek aku. Ia udah ni dah bau. Ia kan terangkan yang lain. Jaga kanda jadi, arna jitu, ogana, peribuka, tawana, tarana, manajari na, ati, nati itu anda putih jenol. Yaga ajya bhogwa khanda dhadu arna dhidu khanda u khanda arna ja atta sido tayaru nal khanda ye arna ye jat nal chanda ye padita samobadu bhadu bho no hogeja khanda ye arna ye jat padita samobadu ta agnya ta sido tayaru nal ogana Pribhuta, lawana, karana, manavikarina, ogana, sinjian, pribhuta, minyajian, lawana, najajian, karana, haungin, manavikaya, nalujianjian. Nanti, akhirnya masih yukia. No, tubuh budi, anda budis no nama, anda budis ini, Ari pegunia, anda tuju je, anda teraga, pemalu je, akang ku, no, okay je, akang ku ragu, tu beri si dia si jora mugu, inya dia si lomu mesti dah, dah jora, no, okay je, inya dia si lomu mesti dah, akang ku, oh, di pegunia jora, anda tuju je, kobar, tapi tu, kanaru, arnaru, badu, tapi jora sama badu, asal dia tiari je, siapa, napa, penyun ni tuju bel. Yang ini nama si, tujuh bulan ini nama si, najis ini nama si, tahun ini nama si, tahun ini nama si, najis, no, okay sah, awak nak pribuka, awak nak darah, mana bicara nak, kalau rupa gugur otak, anda tujuh je, sama rupa no, yang ini si, lomong si, jauh juga tujuh je, okay lah, awak balik sah, kan dua ribu dua belas dia jadi lo. Kami mula kalau dia mula mula, hebat saja. Hari tak jelas, mata bau. Tengok dia, mata bau. Jangan begini, dalam dalam, no. Okay. Then wajib juga, abis uang abu lada. Dulu anda budi juga, abu lada bukan, no. Okay saja. Kita dapat jalan jauh di sini naro. Orang lama dan di sini jo, di sana arna tak sudah tiari, lima he, enam he, tujuh he, kalau dua he terulah. Okay saja. Aduh, asyik juga baru. Karena alamnya dah jadi dua ribu jenis jenis nara nara, thamnya thamnya, malam malam nara nara nara, suru suru, ada bunyi bau, mahal bau. Oh, tapi, aduh lu aduh gini cuma, karena nara alamnya atau jadi dua ribu jenis jenis nara jenis malam jenis thamnya suru aduh di, malu kena di ini, ada bunyi bau. Okay, sir. Ada jenis jenis bunyi suru le nara le suru dia, ada bunyi bau, lu mana ella, lu bau mana? Era mah anda budi buat lebih. Kalau tenet ni mah nale nawa sama sama, kalau ni buat mal, sudah sudah mal. Jangan la, okay saja. Era gua malu nang jalan jauh si, pasal ni tu ni apa macam? Apa kalau buaya meluah, no, okay saja. Oh tu pihak bagaimana tu ye? Pihak guru ni kat rumah dua ye, nak guru ni pun lalu, nak guru ni sahaja dua ye. Karena anak dah sudah tiada jadi, kita cenderung dunia he, dunia jahe, naik jahe, mat naik jahe. Hanya, okay sah, maafkan. Jadi mana mara dah, dunia jahe ni mesti, naik jahe ni mesti, mat naik jahe ni mesti, suni jahe ni mesti, sehingga mimpi tak boleh ber, mimpi apa anda, mimpi apa tu yang buat yang buih, dulu di jahe ni, macam la, macam mana sah. Lupa itu dengan itu, okay saja. Lupa itu dengan itu. Dan anda budi juga buat lagi lor. Abang lu malah, malu bau. Ada abangnya satu juga tu, ibu guru juga, okay saja. Abangnya ini juga satu kerja orang malu lor.
Aku senyap nasi lama lagi. Anak budi jenah. Anak budi jenah baru ni ro. Aku nak jodoh baru. Wenya nanti dia pada dukan ni. Wenya lainnya dukan dia. Wenya mana lain ro? Abi wah aku lahir tengah jah. Tujuh ratus jah jah nanti si ni mulai di, jah mulai di, nah mulai di. Si buta buli bola. Lama ia keliru keliru jah. Ah, muka nampak sini jadi jah. Abi ro, jah jah nanti dua dia. Tuhlah wujud ini dulu bapa, no? Okay sah. Kalau aduh dalam suara, dulu mah madinah tu loga aduh dua dia jam tu bukan, no? Okay sah. Hasilnya tinggal ini loga nombor jisah dia. Kalau tu wujud lain ni jadi dalam awali, si buaya kali lana itu di rumah, si ni tuan, terakhir kau dah beri jama. Lana juga itu dia, dia siapa ni mula? Ni mana? Lusi bahagia cara minai. Ini nak, okay sah. Ni mahu kan tu mereka juga dah nak cium dia, cium dia, wah jiba sudah ni kau ni, ini kalau siapa, terus dapat terlihat ni nak, ni mula, ni mana sah, tak, nak bila lagi, lala juga, jual ini ni nak, okay sah. Pasal pun ni sudah kita lah, siapa lah, ok deh. Ni sejuk kita ada, ni mana ada, dulu kalau jiba, tapi tu, ni siapa, tu kira ya berjaga, akhir itu, kalau ni orang ni kan, ni kan dia lah, mana ni mahu sah, ni kan dia, okay sah. Lu melaya berjaga, laya berjaga, ni berjaga, abis kali. Sebenarnya tu, wujud lihat ini, melayu mahu sih, lihat ini lah. Okay sih, wujud lihat apa kan? Okay sih. Tapi keluar lihat ini boh, makan dia. Abisnya na bahan ni, di kalau macam mana, abisnya zaman hari apa, jiba macam mana abisnya hari, cuma lah. Okay sih. Kalau bahan sih boh, kalau abisnya na bahan macam tu keluar ni ro, ini ada macam tu ringko, na? Okay sih. Ini ada tu macam tu ringko. Kalau tu keluar ni ni ro. Jadi pasiat pasiari, nale puri, loga aliyah je, kau tu je le, segala tu paham tapi jujur je. Kalau muzak, lara je na, ayolinya ni le, anjaro, kini ada mabalu, pada mana yang kau, no? Okay sah, kini ada mabalu, anjir mana makoya, kini ada lu ni je, anjir kau, malu pula, lu balik, ni engkau ni, cuma la, kau balik. Mian kau tu, mian kau tu, mian tu sudah sepuluh detik lebih mian. Nah, okay sah. Ini nari amilu le, mama bau, amilu le, mama bau. Biji amilu le, mama bau. Atu ini awak jangan jangan awak cari, anda dah atu ye dah atu ni dah ni ye dah awak beli tu mama bau. Pada ni le, mama dah bau. Tadi tidak pada sudah sekarang ni cekai. Mian nari mian nari hari, kira mula. Okay sah. Oh, adi cari lagi. Di kalau ni ni dia. Jinnya melayu macam tu, jinnya lama melayu tu macam benda tu, nak melayu, no? Okay sah. Abang besar juga jinnya lara, kalau lepas besar, ayah ayah dia kaji lara. Atasnya ni, jinnya tiada, tiada tu tiada, jinnya ni tu kuat lara, no? Okay sah. Macam tu ayah dia lara, orang macam orang ni, ambil, kalau ambil kuih kuih, kalau ambil jinji tu, no? Okay sah. Kalau abang lagi yang jatu, inaji ni, orang jatu inkore, dah jatu inkore, dah jatu inkore. Anjurnya jinnya betul, kalau la, kalau awal, sudah pada dulu, no, mada awal si kelirang ni dia semua no pada dulu dia, tapi dia tak kujen tak kujen sebelum lagi ni banyak penaro, ayah dia banyak penaro, besar dia banyak penaro sebelum tapi jinnya betul la, jinnya ni ada kiri kiri la, jinnya malam itu pernah malam itu siapa la, mada awal, mada siapa, dia betul dulu la, sama ada lagi dia sebelum lagi dia la, ngaji nabi ngah api dia. Nah ini nang nak mila, nah ini nang nak kui kui deh. Ni ni ada semua jenis ya, ada siapa deh, semua ni yang mana sih? Oh, tiga lagi lagi. Esok ni baru nak tiga dua pesi, masih awal. Nah ini nang nak tiga dua pesi, masih awal. Tak permana sih, no? Hebat sih. Tak demi itu sih, ni dah jauh. Kau jauh dah banyak jangan dah sih ni bawa. Kau jauh jauh sih jauh, no? Hebat sih. Permana ni macam ni, bawa macam ni buat. Eni lebih ya, asingnya dah, asingnya nasi kor. Abu lah, kau baru. Kalau guna rumah, kita kan tak kerja siapa yang berada dah. Karena alma dah, asal dia tiada sih tu, tiada mana dan ni tanggung. Dunia ni, ini dunia ni, naja ni, kaya ni, nalung tu yang ni. Eni alung tu, nalung kau ni ro. Macam ni macam apa, mana juga ni ro. Ada ngani na lima bau, dapat gugur dua bau, jauh jauh lima bau, ngani na wena asli bau la, ni kau ni dia pun ni nak ni, terus dia apa, macam dia apa, kalau alululah beramal lambat, alululah beramal lambat, macam,
ตะหมัดตะหมัดบะตีเจ้าถ้าอย่างอนุโลมละมะตะนี่สึกนี่เนี่ยมะตะให้รู้บ่เด้อปริยัติตาตรายิเสนีติเดงานาติเนท่องที่ชื่อบ่มะเปี่ยวอ๋อมะเจ็ดอ๋ออาตริยะปรัมปราสึกตานี่สึกตะเสียอัสสะสึกตะเวอัสสะสึกตะเล่มมาตะเล่ตั้งติมะเปี่ยวจ้าท่องที่ลาจ้ะตะสังฆานาติหุถ้าติหุเจ้าหูล่ะหอกเด้อจ้ะเอิรมะติงจ้าไปเบร่อมะตอกเบร่อมะตะเบร่อมะติเบร่อมะมะตีเนี่ยอันตะปุริสึกะปัญญาเนี่ยมะชื่อจะปูบ้าบ่บ่ร่อมบ่ล
မြင်နိုင်ပုဂ္ဂိုလ်တော်ကမဟုတ်ဘူးယောက်ျားမိဘမဟုတ်ဘူးဒါအမှားကမြေကောင်းရဲ့ဝိညာဉ်အသိတ္တပြီးငါမြင်နေကြပဲလို့အဲ့ဒီအသိဉာဏ်မရှိသေးတဲ့ငါမြင်တဲ့ယောက်ျားမိဘပုဂ္ဂိုလ်တော်ကမြင်ပါတယ်လို့ယုံကြည်မှုကြီးနဲ့နေတော့အတ္တပုဒ်ရဲ့မျိုးပါနော်ဟုတ်ကဲ့ကျသူမြင်နေတာအတ္တဒိဋ္ဌိတက္ကရီတန်းလားမဟုတ်ဘူးလားတန်းလားလို့ပါလေမိစ္ဆာဒိဋ္ဌိအယူနဲ့နေတော့မဟုတ်လားဟုတ်ပါတယ်ကျအဲ့ဒီမိစ္ဆာဒိဋ္ဌိအယူနဲ့နေလို့နေရတဲ့သူတော့အတူကလွတ်ပါလားမလွတ်ပါဘူးဒါတော့မှမလူဘူးဆိုတာမှတ်အဲ့ဒါတက္ကရီကြီးကမှတ်မိစ္ဆာဒိဋ္ဌိအယူမသိခြင်းနဲ့လူရဲ့အပေလေးကတော့ဘယ်တော့မလူဘူးလို့အမှန်တရားကြားတဲ့လမ်းကြီးခေါ်ပါလေဟုတ်လားဟုတ်ကဲ့ကျဒါကြောင့်သက္ကူဉာဏ်မြေစိတ်သောတာဝဉာဏ်ရှားစိတ်ကာရဝဉာဏ်နာစိတ်ဇောဝဉာဏ်ရှားစိတ်ကာဝဉာဏ်ရှိစိတ်မနောဝဉာဏ်ကြံစိတ်ဆိုတဲ့ဝဉာဏတ္တ၆ရပ်။ဉာဏ်ကြံတဲ့ဒီလူညာလူညာနာနော်ဟုတ်ကဲ့ကြာ။ဘယ်နဲ့လဲဟာပုဂ္ဂိုလ်တော်ရင်းဉာဏ်နဲ့မှတ်လိုက်ရယောက်ျားမိမဉာဏ်နဲ့မှတ်လိုက်ရပုံနေတဲ့ဉာဏ်နဲ့မှတ်လိုက်ရဒီလိုပဲဒီကခိုက်နော်ဟုတ်ကဲ့ကြာ။အဲဒီသက္ကူဉာဏ်ဆိုတဲ့ဝဉာဏတ္တကလုံကြတော့သူဒီလည်းအဟုတ်ပါမင်းတို့ဒီလည်းအဟုတ်ပါသူမဟုတ်လား။ဟုတ်ပါတယ်ပတ်တယ်လို့အကုန်လုံးပတ်ဒါပါလို့သူ့လုံးကြတာသောတာဝဉ္ဇဉ်ဆိုတဲ့ဝဉ္ဇဉ်ရဲ့ခန္ဓာလာရောနားလာကြားရတော့ကြားပြီးစိတ်ဆိုတဲ့ဝဉ္ဇဉ်ရဲ့ခန္ဓာလိမ့်ခိုင်းတယ်အမင်းကြားတာကအဲ့ဒါဘုဒ္ဓအတန်ဟဲ့ဒေဝအတန်ဟဲ့အဲ့ဒါယောက်ျားလားဒါမိမတာဒါခွေးသာဒါကသီတာမောင်းတာအဘောလားယထာတာမောတော်ကားတာအတန်မျိုးရုပ်ပုလားဟုတ်ပါရဲ့ကြာသီတာတန်ဒီကုန်ချောက်တဲ့ပြည့်ရည်တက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 ်ပြီးတော့ပြီးသွားတော့တော်ဒီပြေးသွားတဲ့အတိုင်းပဲဒီသောတာဝဉ္ဇဉ်ဆိုတဲ့ကြားစိတ်ကလေးကလည်းသူ့လားတဲ့ခုနပြတဲ့ပြင်းရလုပ်ပြီးတစ်လုံးနဲ့တစ်လုံးနဲ့အဟုတ်ပါလို့အေးဟုတ်ပါရဲ့ငါကြတာကလူသားနဲ့ယောက်ျားသားနဲ့မိန်းမသားနဲ့ပုဂ္ဂိုလ်သားနဲ့ပြဝါသားနဲ့ဒါစီရမောင်းတာနဲ့ဒါယထာသာအဝောသာမောတော်ကားသာမပတ်ဘူးလားမှတ်ပါရဲ့ဆက်သူ့ပတ်တဲ့တညာဒီယထာအဝောအတိုင်းလိုရှိသလားမရှိရောယောက်ျားမိန်းမအတိုင်းလိုရှိသလားမရှိရောပုဂ္ဂိုလ်တော်အတိုင်းရှိသလားမရှိရောသီလမောင်းတယ်လို့ရှိသလားမရှိတော့ဘူးဒါရှိဘူးဘာမှမရှိတော့ဘူးဒီရှိမရေကစီးရမောင်းတော့ရှိတယ်ယထာသမောင်းတော့ရှိတယ်မော်တော်ကားတော့ရှိတယ်ရှိရမရှိတော့ဘူးလေနားတော့ရှိတယ်ရှိရမရှိတော့ဘူးဒါကြောင့်မိမတော့ရှိတယ်ရှိရမရှိတော့ဘူးပုံမှန်တော့မရှိဘူးမရှိတော့ဘူးသူရဲ့ကျင့်ခန်းလည်းမရှိဘူးမရှိတော့ဘူးဟောဘာမှရှိဘာမှရှိတယ်လည်းအဲ့ဒီမရှိတဲ့ဝိတ္တိကြီးတွေနဲ့တတ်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 ပြီးနေပတ်မှမှတ်မှတ်သွားတော့ရှိတယ်ရှိတယ်ရှိတယ်နဲ့ပတ်မှတ်သွားတော့ဒါအယူမှားဘူးလားမှားပါပဲကွာမိစ္ဆာကြီးဟုတ်လားဟုတ်ပါတယ်အဲ့ဒီအယူမှားအောင်မျက်စိကိုမဟုတ်တာတွေအဟုတ်ပါအောင်လုပ်ကြတာဒီလက်ဆိုတော့ခုနကတည်းကသောတာဝန်ကိုသိဝိညာဉ်ရဲ့ခန္ဓာလှည့်ပြသူလိမ့်ကြတာနော်ဟုတ်ပါတယ်ရှင်အဲ့ဒါသူလိမ့်ကြတဲ့သဘာဝလေးကြီးလေပဲသိချပြန်ပြစဉ်းစားဒါကဝိညာဉ်ရဲ့၆ရပ်ဒွါး၆ပါးတကား၆ပါးမှာအမြဲတကြီးငါတို့သိနေတယ်ဆိုတော့သိမှု၆ခုဝိညာဉ်ဆိုတဲ့ခန္ဓာတရားကြီးကငါတို့အငြဲတကြီးပြီးကြပြီလေအငြဲတကြီးမင်းပြီလေသူတို့နားလဲနော်ဟုတ်ကဲ့ကျာဒါမရှိတာဒီအရှိမတည်းမဟုတ်တာဒီအဟုတ်မတည်းဆိုတော့ဒါဝိညာဉ်လင်းကြတာဒါသောတာဝိညာဉ်ခန္ဓာဝိညာဉ်ကြတော့ဒီပါပဲခန္ဓာဝိညာဉ်ဆိုတော့ခန္ဓာနှကောင်းအနံ့လေးနံလိုက်ရင်လေခန္ဓာဝိညာဉ်နာစိတ်လေးပေါ်လာဒီနာစိတ်လေးကပါဘူးအဲ့ဒါကဟိုကအနံ့ရုပ်ကအနံ့ရုပ်ပဲခန္ဓာဆိုတော့အနံ့ရုပ်ဒါကြောင့်အနံ့ရုပ်ကသဘောမြတ်တက်တက်ကလေးဆိုတဲ့သဘာဝကိုမလိုက်တာလေဆိုတော့အတုံးလေးအလုံးလေးအခိုးလေးအမှုန့်လေးအမွှားလေးဟုတ်ကဲ့ဟုတ်ပါတယ်ဆရာအတဏ္ဍာရုကပွေးကြပေါင်းတာပွေးကြပေါ့ရေပွေးကပွေးကြပေါ့ဗေဒင်းကနံပြပေါ့ဗေဒင်းကပုတ်ပြပေါ့ဝိတ္တိတိတတ်တာမဟုတ်လားဟုတ်ပါတယ်ဆရာအတတ်တတ်တဲ့အဟုတ်ပါဘူးလားမှတ်ပါတယ်ခါရက်ဝိညာဉ်ခေါ်တဲ့ဝိညာဉ်ကလိမ့်ပြီးနော်ဟုတ်ကဲ့ဆရာလိမ့်ပြီးတဲ့တို့လူကြီးတွေမယုံဘူးလားယုံပါတယ်ဆရာသင်တာလေအဲရေမျိုးတွေပေါင်းတာတို့တဏ္ဍာရုသိလားမသိတော့ပါဘူးဒီကကြီးရုပ်ပေါ်ပါနော်ဟုတ်ကဲ့ကျဩအနတ်ဆိုတာလေအတုံးလုံးခဲ့ဖို့ဒါပေမဲ့အတုံးလုံးအကောင့်သေးရနန်းလူပြန်ပေါ်ဆိုတော့အနတ်အကောင့်သေးအတုံးလုံးအထူးပြတ်တန်းနဲ့ဖြစ်နေအနတ်ကန္တရီသဘောလေးနန်းကောင်းတဲ့သဘောလေးဟုတ်လားဟုတ်ပါတယ်ကျဩဒါလေကန္တဝဉ္ဇဉ်ကလုံးကြရဲ့လားလုံးကြပါပဲဒီလုံးကြလုံးတဲ့တည်းလေးသူ့လူကြီးကယုံနေ
ရုံးလာရုံးပါလေဆရာဘုရားဝိညာဉ်နဲ့လာရအကျိုးအချင်းအငါအချအဖအခအမိသာမလေးကြက်တက်တက်တက်ပြီးတော့ရတာရဲ့အနေလေးဒီမှာပဒါရကျွေးလိုက်ကြည့်ပါလေရတာတက်ကလေးပဲအတုံးတော့အခေဝိတ္တိတိဘာမရှိလို့သိကြတယ်တော်တော်သေဟုတ်ပါဘောကြာမယံကြီးကရှင်မြန်ဘောမကြီးကရှင်မြန်ဘောအချက်ကြီးကရှင်မြန်ဘောခဏကကျူမြန်ဘော ဒါကတော့သူကြောင့်ပေါ့ကြောင့်ကသူကြောင့်ပေါ့သမုဒ္ဒါဟုတ်ပါလေကြာ။ဟောဒါကသူနဲ့သူရဲ့ရတာတက်ပြီးတော့ဘာမှသက်သက်လေးဆိုတော့အခုလိုဝိတ္တုကြီးအတုံးလုံးအခဲအပြိနာလေးဖြစ်ပြလာမဖြစ်ပါဘူးရှင်းကြည့်ရမရှင်းပါဘူး။ဘာမှမရှိဘူး။သူရခင်ရဲ့ဟောပါဘူး။သူရကြောင့်ပေါ့သူရရတာတက်ပြီးတော့ဟုတ်ကဲ့ကြာ။သင်္နာမရရဟောပါဘူးလေ။သင်္နာပြည့်ပြီးဟောပါဘူး။မကြီးပြီးဟောပါဘူး။သင်္နာရ
Todi, Chindi, Nandi, Kadi, Sadi, Kusi, Asuwa, Anaasa, Apakali, Ami, Ayam, Mapiana, Kusi. Saya berdara, Asiu, Glin, Lati, Yajara, Ije, Jumura. How about it? Tidak dijara, Iwa, the phone has said the Glin, Sido, the Bazir, Lezua. Would you be the Pion Lugare? Pion Lugare, Lindy, Gare, Lindy, Gare, Gare, Die. ကျုပ်လူကြီးကလည်းတကယ်ရှိတယ်ဟုတ်တယ်လို့ယုံတယ်ယုံလားယုံပါတယ်ဗျာယုံတယ်အတူတူပါတယ်ဆိုဒီဝန်ဝန်လင်းတာနော်ဟုတ်ကဲ့ဗျာဒါရင်တခါလင်းရတယ်ဒါဝင်ရဲ့ကိုမှဖြစ်နေတာဖွတ်တာပါခေါ်ထားတယ်အတွေ့အကြုံအဲဒီကဝေစားဝုံတော့အတူဝေစားကြားလိုက်ကြားဘယ်ဝေကြတယ်နူးရတယ်အတူကြားပြီးပူသားလိုက်တယ်ဆိုရင်တတိယကြတယ်နူးရတယ်နော်ဟုတ်ကဲ့ဗျာအပြင်ကြတယ်ကြားတယ် ကျန်ရရင်လာပါဘယ်အတွေ့အကြုံစူးတယ်ဘယ်အတွေ့အကြုံကြားဘယ်ရင်ကြားနူးရအေးတယ်သဝတ္တပစ္စည်းတွေကြက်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 ပြီးတော့ဆိုတော့ကအတွေ့အကြုံအဖေကဝိတ္တေခါကြတော့အတွေ့အကြုံမကောင်းကျန်လိုက်တာအသာကျန်တယ်ပြောဟုတ်လားဟုတ်ပါတယ်ခင်ဗျာအာငါဝိတ္တေရေစာကြီးရပေါ့ကျန်ဒါကျန်တဲ့ပုဒ်ဘာအတွေ့အကြုံနော်ဟုတ်ကဲ့ဗျာအဲ့ဒီအတွေ့အကြုံတွေ့တဲ့အခါမှာဖြစ်ပေါ်နေတ
ไอ้ตุ๋นน่ะนี่ตุ๋นที่มีแต่แจ้งเนี่ยซื้อเนี่ยชะเลยคืออตุ๋นเนี่ยแต่ยึดสาหุเกล่ะบ่ฮู้บ่ตุ๋นยะเกล่ะบ่ฮู้บ่ยึดสาแล้วตุ๋นยะเนี่ยประมาณสิล่ะบ่สิบ่สิบ่บ่สิบ่ได้ที่แจ้งนี่คือว่าเล็งอยู่แล้วตัวละตุ๋นยะชะเลยพี่บ่เนาะฮู้เกล่ะยึดสาเนี่ยชะเลยบ่ชะวะคือรู้ขึ้นเด้ขึ้นเลยวะอ๋อบ่สิได้เตียชื่อเลยหลุบ่เอาเล็งจ้าล่ะถ้าก้าวเนี่ยสิตรงล่ะฮู้เกล่ะมัน
ဒီလိုလေဆင်းကြီးအမောလာနဲ့ထိုင်ရှင်းစားဒီလိုကြောက်ပါလို့ဘောင်းဒီကုန်းကြောက်ပါလို့ဘောင်းဘောင်းဒီအာယုမဒီမနောရတာလာခင်းတာပေါ့နော်ဟုတ်ကဲ့ဆရာစဉ်းစားကြမယ်အစ်မရောင်းဝင်တဲ့အခါမှာကြည့်ပါမနောရတာကအာယုစိုက်ပြီးတော့ဓမ္မရင်းနဲ့တက်နေတဲ့အခါကျတော့ရုပ်ကြည့်တော့မြင်ဘူးမြင်လို့လားမမြင်ပါဘူးဆရာနားရမကြဘူးနှာခေါင်းလည်းမနာဘူးကိုယ်ကြည့်လို့လည်းမသိကြားလည်းစမ်းမှုမရှိဘူး
Ayah itu nelayan ni, dia ni manusia kiri, abu biu ni dia, di manusia kiri itu jemaah itu sila senangkan dia, wong ada jadi ayam dia, oh tu dia, tu wong jangan jadi sudah kiri, dia yang beri, kita dapat nak dia mah, ayah itu nelayan kiri, abu biu dia, segugang wong ni, kalau yesi dia, jadi mana mau, senangkan wong dapat gugur dia kau yang jaya, macam jauh. ดีดูดิเนาะโอเคจ้ะเอาว่าอยู่แต่ตัวอมังก็တော့มโนธรรมธรรมอยู่แต่ใจอยู่นี่ลูกสิ้นซ้ําได้ล่ะครับถ้าตูน่ะลูกเจ้าก็เลยอยู่แต่ดีๆเอาล่ะโอเคจ้ะอ่าแล้วเลยมีแต่สิ้นซ้ําอยู่สิ้นซ้ําได้ก็ไปรู้สึกว่ากูสิ้นน้องอยู่ดีบาเว้ยเสียตูอยู่ได้ตูอยู่ได้มีมูลได้ซ้ําได้เอาล่ะโอเคจ้ะตูอยู่ได้เปลี่ยนสิ้นซ้ําอะไรสิ้นซ้ําได้ก็คือธรรมอยู่บ่โหรี่ ถ้าว่าแล้วก็มโนวิญญาณเนี่ยเนาะโอเคจ้ะอะตุละวิญญาณน่ะค่ะตัวเป็นหลุเจ้าอยู่อย่างเลยคือว่าไม่ชื่อเว้ยเลยชื่อเดียวมาหุบเว้ยเนี่ยหุบเดียวชื่อแล้วสิตะเกเรสิเนาะโอเคจ้ะตัวสิ้นแล้วเนี่ยบาบาก็เลยว่าเบญจุก็ว่าอะตุละตัวเนี่ยตัวละตังบาลีซ้ายเลยไอ้ตัวนี้
bari tu je lah, bari tu ya, bari ni je. Tori elah je lah, wanda jadi jangan tiri, tori, tola tu juga jangan tiri. Beli orang berikan orang sekarang orang berikan orang mana, dulu dah lalu juga lah, dulu dah lalu juga lah, toka orang dulu orang cerewet, dulu dah lalu je. Di mana ngam juga, kau juga. Kenal ni mada dia jual kerana dia orang tola tu, ha? Kau juga. Kenal ni mada dia jual kerana dia orang tola tu, ha? Okay je. Ada bisnes apa pula? Bisnes apa? Kalau bisnes apa? Kalau di dolar tu, kalau di dolar, siapa di dunia, siapa di sini, siapa di sana, siapa di sini, siapa di sana. Tu mana orang yang kau ni, aku ni lah. Sebenarnya siapa? Macam apa? Siapa? Hokus. Atau mungkin macam ni lah, di dalam sini lah, kan? Hokus. Sebenarnya siapa? Macam apa? Sebenarnya siapa? Siapa yang kau? Hokar. Eh, bisnes apa ni? Kemana? Yang bujau, yang bujau juga. Amanah tidurnya betul lah pada ada siwa aminai tu. Kau berasa kau dah buat bau siwa tu siang siwa tu, na? Kau berasa. Kalau masih ramai siwa mau kena kau dia. Sejama akan ni mau beli benda itu wujudnya dah. Mana wujudnya itu wujudnya karena benda ni. Kalau lah kau berasa. Aku no tak wujudnya ni tu. Kau dah wujudnya tu, karena wujudnya tu. Karena wujudnya tu, kau wujudnya tu. Kau yang tidur menolongnya, siang saja dia. Wujudnya tak sabar dulu, wujudnya tanah ini. Dulu ngerumah, sebab sabar, sebab sabar. Bumi sabi, borang, borang. Aku pun sabi, Amerika, Lindu. Lindu lah, lain Malaysia. Yopiya, Minda, Lintang aja, Lindu aja. Nara Plaza, Lindu aja. Nakawan, Nanya, Lindu aja. Siapa sahaja yang belajar, semua tiada belajar, tujuh orang tiada belajar. Aku ni sabu. Tahu ni ni kau, nak hargai dia. Punya ni, tahu punya ni. Sangat tu mana mesti seta seta kain dia. Negeri kita ni lebih sangat kita jadi hutan rasar ya. Tahu apa itu apa, tahu apa itu apa, lebih lebih lagi dah kuat, kuat lebih lebih. Orang mana punya wara, nama rujuknya, nama wara tujuhnya. Tahu. Bangga punya lor aria tubuhnya siapa mak? Wenye ambil makayara, wenye lima lupa, nak hoges ya? Turun dalam bawa lima bau ya? Ani maya rawi, kemarin dia maya rawi, cuma nama sana madu di permamat di nama bumi, mesti dia si dia sudah terawal dia dapat kenal ni, ada mesti dia diari ye, satu ani mana lu, abdi mana lu, ani mana lu, mana? Jadi saya pernah nampak gila di sumpah awam lagi. Tidak jual itu. Aku lihat kemarin dia ni mayar aku bukan. Wenyi lebihnya begini begini. Tuh mau ada budi yang buat beli sih. Wenyi lebih bagi mungkin kah. Iwa lah dia hobi bunga dia buat kaya. No. Okay saja. Kalau energi tanra saja sendiri jangan. Selainnya dengar wenyi ni. Dengar. Lebih mana saja. Tapi guna hobi dia ni. Hobi acam ni. Di wenyi sudah tak boleh curi lah, macam apa aja, macam apa? Kalau di luar sejuna, puri itu ada doya, kedoya, bibi noya, mahasiswa yang wenyi di luar sejuna, kau wenyi kalau sekali di puri itu jauh-jauh ada doya, lara kiri, puri itu jauh-jauh kedoya, lara kiri, puri itu jauh-jauh bibi noya, lara kiri. Wenyana wenyi mahasiswa dunia bangun wenyi di, anjir di mahukannya, hobiannya, tiga kali ni, anjir di tiga ni, yaujah tuari, yaujah lari, pugu pugu no, hoger ja, yaujah thay ni, yaujah thay ni, pugu dua ni lagi, no, hoger ja, diri tuare, diri lare, diri mire, diri thay ni, diri sare, diri bang. Lidu lidu tahunnya lidu siare siore sure. Aku bela tak ada siwa abiyaji. Sebenarnya Abu Yali di lidu Abu Yali. Aku pun lah juga punya nada tak. Tada lidu apa? Tada ngaco, tada ngalar apa? Tada tiar apa? Tada ngatainya, tada ngaluana, tada tiarina, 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 tiarina. Pogo dua ni ya, cuma dua. Ni warisnya. Abu Yali jawara ni sebenarnya aku pun aku bela tak ada siwa. Tunggu terlalu do, ni lelai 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 sini ni deh, ni mula ni macam sini saja. Sini macam sini nak tu. Aku punya nak kena kau ni, tapi aku je ajar dia ni serbalu. Ia tak boleh ni, ni mula.
ယောက်ျားပွားတယ်ဆိုလဲပွားတဲ့ခေတ်ဆိုလဲသူပဲယောက်ျားလာတဲ့ခေတ်ဆိုလဲသူပဲသူရှိတဲ့စိတ်ကြီးနော်ဟုတ်ကဲ့ကြာဒါကပြင်းပြတဲ့စိတ်ဒီနာပြင်းတော့အာရတော့ရတော့ရမိဒီနဝရမာဇနာဝင်ရည်ဒီပြင်းပြတဲ့စိတ်ဒီနာဟိုအသိခေါ်မှုဒီတော့ဟုတ်အစီကလေးဦးဒီတော့ယောက်ျားဒီအာရတော့ရလာတယ်ယောက်ျားလာတယ်လို့ကျွန်တော်ပြည်တယ် ဟုတ်တာကတော့ဟုတ်ပါဘူးဘာလို့ဟုတ်လဲယောက်ျားမှမရှိဘူးဒါနဲ့ယောက်ျားလာတော့ဘောဟုတ်ပါတယ်ရှင်ကြီးကိုရီတော့ယောက်ျားဒီတပေါင်းရသွားတဲ့ကိစ္စသွားရသည်လူကသူ့ဘောကွာယောက်ျားသူရှိသလားမရှိပါဘူးယောက်ျားရှိသလားမရှိပါဘူးဒါနဲ့ယောက်ျားသွားတဲ့ဘောဟုတ်ပါတယ်ရှင်ကြီးတော့ယောက်ျားဒီမိတ္တနဲ့ဦးရထိုင်နေခဲ့ထိုင်ရဟုလူကသူ့ဘောကွာငါဘောကွာဒါလူကြီးရှိသလားမရှိပါဘူးသူကနဲ့
တော့ဒီစိတ်လေးပါလေအခုဝိညာဉ်ကဏ္ဍခေါ်တာစိတ်ကြီးကြီးအကျေတရားနေတယ်ပါဆိုစိတ်ကြီးသိမှုလေးခေါ်နော်ဟုတ်ကဲ့ဆရာအော်အတိရဒါပြန်တို့ပါအခုဒီတက္ကရာကြွားပြတော့တာကတော့ဝိပဿနာအနေရဖြင့်ယောက်ျားကမြင်နဲ့သူ့ပွားငာလာဆိုတဲ့အမူအရာလေးကြီးပြီးတော့ပုလပတ္တအတ္တကူအနေနဲ့ပြသွားတာကြားရတယ်ဒီလိုပါပဲသူ့အတန်ငါအတန်ဘလူအတန်ဘေဝအတန်ဘုရားဟုတ်ပါလေဆရာနာရတဲ့ဒီလိုပါပဲဒေရင်ကပူလိုက်တာဘေရင်ကနာလိုက်တာနာမှုပို့ပြီးဝိတ္တိကြီးပေါ်တက်ကြားရတော့ကြားရတော့လည်းပဲကြားမှာပြောနေရတာတက်ကလေးကိုဝိတ္တိကြီးကိုတက်လို့အတုံးလုံးအခဲအကောင်သေးသေးတက်လို့နော်ဟုတ်ကဲ့ဆရာသူ့ကြံတော့လည်းပဲကုတ္တပါဆိုတော့အပြည့်တဘောကြီးဒါလည်းဝိတ္တိကြီးကိုတက်လို့ကြည့်လိုက်ကြည့်ရင်ကြည့်ပါအကလာလုံးမနောတဓမ္မယုံကြတယ်လူရောမနောဉာဏ်ကြတယ်သူရောစတယ်ဆိုတော့အလုပ်ဒီမနောတော့လာပြီးတော့သဘောနဲ့ခင်းတဲ့အာယုံကြီးခင်းတာလေးကြီးတော့အကောင်အထည်အတုံးအလုံးအစီပြတ်ပန္နလေးတကယ်ရှိတဲ့အများကြီးသူရောပတ်တယ်ဒါလို့ဒီတစ်ခါကြာကြတော့သဘာဝဆိုလို့ရှိရင်ပြည့်ရက်စီကမြင်ကောင်းတယ်ဆိုယူပါအောင်အရှိ့ကြီးတစ်ခုတစ်ခုဝင်ရဲ့ဆိုတော့အမြင်တက်ကလေးကြောင်းပုံလေးလုံပုံလေးကကြာသွားနော်ဟုတ်ကဲ့ကြာအဲ့ဒီအလုံးစားနေကြတော့ဝင်ရင်းနေစားနေကြတယ်လို့မှန်တယ်ကွတော့မမှန်ပါဘူးလို့သူလုံနဲ့ယုံကြရပြီးတော့ဥပမာပါဗျတောက်ပြီးခူးပြောဟာလားဟုတ်ကဲ့ဆရာဟိုတဘူရဲတောင်ဆိုတော့သူတောက်ပြီးတောက်ပန်းပြီးတော့ပွင့်ကြပေါ့ကွာနင်းနေရောပေါ့နော်ဟုတ်ကဲ့ဆရာအရင်မရှိကြတော့ပါပဲလေပောက်ပညာပွင့်တော့သူမြည်ကြီးလို့ဟောလားအသိညာထောင်းပါလေအခုလိုပညာမျက်စိလုံးဝမရှိတဲ့အတ္တဘုဒ္ဓရှင်နဲ့အလားတူသောအသိဉာဏ်ခေါင်းပါလေခွေးကသာသင်ကလေးမိမိရောဆိုတော့စားလို့ရသာသင်သာသင်ကကူးတံလက်ချင်းနော်ဟုတ်ကဲ့ဆရာသူမြင်ဘူးတော့ဒါနေဘူးစားလို့ရသာသင်သာသင်ဆွတ်ပေါ်လာတဲ့ကျိုးရသည်ရှင်ရင်းမိရောဆိုတော့အကြောင်းချင်းဒီပတ်တာသူလုံးကိုပွင့်နေတဲ့တောက်ပြီးရုပ်ကိုမြင်လိုက်တော့ဝမ်းမတ်တတ်တာတပုံလုံးကရေးပြီးတော့ကိုယ်တိုင်ရေးတဲ့နောက်ဖြစ်သားကြီးငါစားရလို့လို့တဲ့ပောက်တဲ့အောက်ကတမျောလေးပြောကြ။နောက်ဟုတ်ကဲ့ဆရာ။ပောက်ပြကလုံးကြတာကိုယ်ရလိမ့်လား။ကိုယ်ရလိမ့်တာပါ။ပောက်ပြကလုံးကြဘူးပေါ့။ဟုတ်ကဲ့ဆရာ။သူကဒီပါကိုအထုတ်တယ်ဗါသူ။သူ့တဘာဝတက်ပြ။ဒါတော့ခိုးမြင်တဲ့ဝင်ငယ်ဆိုတော့စက်ပုံကြီးကမှားတယ်ပေါ့နော်။ဟုတ်ကဲ့ဆရာ။အခုလုံးကြ။အော်ခိုးမြင်တဲ့ဆိုတော့ဝိညာဉ်နဲ့တက်တာတော့လုံးကြ။ဘယ်နဲ့လုံးကြ။လုံးကအပ္ပလာဇံအပ္ပလာဇံလည်းပုံမဟုတ်ပြတောက်ပွင့်ကြီးအပ္ပလာဇံအပ္ပလာဇံဆိုတော့အနေရကြီးဟုတ်တူအောင်တဲ့လုတ်တော်ပြီးပြပြထားတယ်တော့ခွေးဆရာလည်းမက်မက်မောမောဒီပြာကသဘုတ်တူထိုင်ပြီးတော့ပြောနေတာဟမ်ဟုတ်ကဲ့ဆရာတောက်ပွင့်ခွေးပြောအဲ့ဒါပြီးကြကြီးလားဒါဝိညာဉ်သူမြင်တယ်ဆိုတော့ဝိညာဉ်ကလုံကြဘူးလားဟုတ်ပါတယ်ဆရာသူမြင်တော့ဝိညာဉ်ကလုံကြတယ်သူကလည်းအဟုတ်မှတ်တယ်ဘူးလားဟုတ်ပါတယ်အော်အဟုတ်ပါတော့ခင်ဗျားလည်းဒုက္ခများလို့ဒီလိုမျိုးကပောက်ပင်ခွေးတယ်တို့လူကြီးတွေဟိုတန်ကြာစားတော့ဘာဖြစ်ဒီမှာပြောနေပြောရပောက်ပင်ခွေးကြော်လို့ပြောလိုက်ရင်ဘယ်လိုအတ္တမိဒ္ဒါယောက်ျားတာပုဂ္ဂိုလ်တာသရဝတာအတ္တမိဒ္ဒါမိသသူတို့ဒီကိုမောင်မနာချင်းကိုဘွားအဲ့ဟုတ်ကဲ့ဆရာအစိုးရလာဒီကွာဦးရခွေးရအဒီမူတနာကြပတ်အမြင်တတ်ဘူးရပတ်အဘိဓရာခေနတုကြမုံနဲ့တုကြချစ်တုကြကမမုံမချစ်အဒီရအမျိုးမျိုးနဲ့တပ်ပလောကဆိုတဲ့လောကကြီးတွေပောက်ပွားလာတဲ့အခြင်းအဆပညာမျက်စိကလုံးဝမရှိတော့ဉာဏ်နဲ့ဆိုတဲ့စက်ကူနဲ့စက်
ဝိညာဏတတ်တာလုံသေးတယ်ဒါရင်းရဲ့ရုံလာရုံပါလေကြာဒီနေ့ကနေ့ဒီတော့ရုံတော့ဟုတ်တယ်လို့ရုံနေတယ်တေတာခင်မှုဆိုတာပေါ်လာပေါ့နော်ဟုတ်ကဲ့ကြာဒါရောရေတရားရှိတယ်ဒါရောရေတရားရှိပါရင်လည်းဒါတော့ဒီကလေးလာလာတော့နောက်ဘွားအတွက်တရားတွေဆက်ပြီးကျိုးတော့ပြန်တယ်ဟုတ်လားဟုတ်ကဲ့ကြာနောက်ဘွားလည်းဒီမူဒီပါဒီတာဒီသမီးဒီလင်းဒီရာဒီစီဒီမျိုးနဲ့ တောက်တဲ့ရင်ကဖြစ်ခင်နေသူတဲ့ဒီနာတာဒီတစ်ချက်နဲ့ပေါ်လာလာပါလေဆရာပေါ်လာတော့တောင်းနေရွက်တတ်တော်များသားဘောမိကြိကတနာဆိုတော့ပြူပြွားဘွားမှာတစ်တက်တနာကထုံးလာပါဘယ်တော့မကွာပါဘူးအဲ့ဒီလိုဖြစ်ခင်နေသူတဲ့ဒီပေါ်ထွက်လာတော့ပေါ်လာတဲ့အတိုင်းနဲ့ဖြောက်နေကြည့်ကြတယ်လို့ဖြောက်ကြည့်တာဟာဒီဘွားမျိုးလူတွေဒီလိုနေလို့ဒီဘူးလက်ပိုက်ကြည့်လို့ရတာမဟုတ်ဘူးဒီဘွားမျိုးတ
ကျွန်တော်တို့ကကာလရာကျူကံရာစီတော့နဲ့အကျိုးပေးရင်ဒီလိုဖြစ်မှာပေါ့ဆိုတော့လုပ်ပြ။နော်။ဟုတ်ကဲ့ဗျာ။လုပ်တဲ့အကျိုးပေးလား။တိုးရတယ်၊တိုးရတယ်လား။တိုးရတယ်။အနောက်ကကြည့်ရင်တော့ဟုတ်ကဲ့ဗျာ။နောက်ကကြည့်ရင်လည်းဟိုးကြတယ်၊ဟိုးလို့မဟုတ်ဘူးကွ။ဟုတ်ကဲ့ဗျာ။ဟိုကဟိုကြတယ်ဒီချင်းတို့မဟုတ်ပါဘူး။အခုလည်းမဟုတ်ပါဘူးကွ။အဲဒေဘွားကဟိုးပါတော့။ဘယ်
Liga sinunya di atas dia. Pula pada ada jiwa tidak sekali cuma mau bau, cuma mau bau, no? Okay ya. Ada mati orang mati orang dia. Tiada mizan mau bau, dia jawab dia jawab dia jawab.